အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ယူ channel လေးပဲကျေတူပါတယ်ကျွန်တော်ဒီမှာ share လုပ်ပြီးသွားမယ်ကျွန်တော်လည်းကတော့ကျွန်တော် Facebook page ပေါ့နော် Facebook page ကိုကျွန်တော်တို့ဒီအဲဒေါ်လာမသုံးပဲနော် boost လို့လုံးလုံးလေး AML ဆိုတဲ့အကြောင်းလေးကျွန်တော်လည်း share လုပ်ပြီးသွားမှာဖြစ်ပါတယ်ဒီ link လေးကိုကျွန်တော်ဘာလို့ share လုပ်ပေးနေဆိုရင်ကျွန်တော် Facebook page ကျွန်တော်ဦးနဲ့ထောင်းတယ်ပေါ့နော် Facebook page ထောင်းတယ်ဒါပေမဲ့ကျွန်တော်မှ visa card တည်းကျွန်တော်တို့ဒီ Facebook boost လုပ်ဖို့ပေါ့နော် visa card မရှိဘူး PayPal တို့ဒါတွေမရှိဘူးဆိုရင်ကျွန်တော်တို့နဲ့ boost လုပ်ရတာပေါ့အခက်ခဲတာတွေ့ရပေါ့နော်ဒါကျွန်တော်ကိုယ်တိုင်လည်းအရင်တော့ဒီလိုမျိုးပဲပေါ့နော်အဲအဲ့လိုမျိုးပဲ boost လုပ်တဲ့ခါမှာကိုမှဒီဒေါ်လာလည်းမရှိဘူး visa card လည်းမရှိဘူးဟန်ပြီးပဲ account တွေလည်းမရှိတဲ့ခါမှာဘယ်လိုလုပ်လို့မှမသိဖြစ်ခဲ့ရပါတော့အဲ့တော့ကျွန်တော်ဒီမှာတော့ဒီကျွန်တော်တို့ Facebook Facebook page ပေါ့နော် Facebook page မှာကျွန်တော် post တင်တဲ့ခါမှာဘယ်လိုမျိုး free boost လုပ်လို့ရမလဲဆိုတဲ့အကြောင်းလေးကို share လုပ်ပေးပါမှာအဲ channel မလုပ်ခင်လေးမှာကျွန်တော် YouTube channel နဲ့ message ပေးချင်တာ message ပေးချင်ပါတယ်ကျွန်တော် YouTube channel မှာဆိုရင်ဒီ knowledge sharing ဆိုတဲ့အတိုင်းပဲknowledge sharing ထရီယို knowledge sharing ဆိုတဲ့အတိုင်းပဲကျွန်တော်ဒီဘုဒ္ဓတရားရည်မြဲအကြောင်းအရာဒီ knowledge knowledge sharing ရတဲ့ digital marketing ဘိုင်းနေပြီးတော့ဒီ gain နေပေါ့နော် gain နေဆိုပြီးပတ်စံရခြင်းတွေလည်းဘယ်လို gain နေတကယ်ရလဲဆိုတဲ့အကြောင်းလေးဒီအကြောင်းတွေကိုကျွန်တော်အဓိကထားပြီးတော့ sharing လုပ်ပေးသွားမှာဖြစ်ပါတယ်တကယ်လို့မိတ်ဆွေတို့နဲ့ဒီကျွန်တော်ရဲ့ဒီ channel လေးကိုဝင်ကြည့်ပြီးတော့တကယ်လို့မိတ်ဆွေတိုင်းနေတဲ့တာတစ်ခုရှိတယ်ဆိုရင် like and subscribe လုပ်ခဲ့ပေးဖို့လည်းအကြံပေးချင်ပါတယ်okay ဟုတ်ပြီဒါဆိုရင်ကျွန်တော်ဘယ်လိုလုပ်လို့ရမလဲဆိုတာလေးကိုကျွန်တော်တစ်ချက်ပြောပြပေးသွားမှာဖြစ်ပါတယ်။ပထမဆုံးအနေနဲ့ကိုယ်က Facebook page တစ်ခုပေါ့နော် page တစ်ခုရှိရမယ်။ page တစ်ခုတော့ဖွင့်ထားမှာပေါ့နော်။ဒါဆိုရင်ကျွန်တော်ဒီကောင်လေးကိုလုပ်ခဲ့တာပါလေဆိုရင်ဒါကျွန်တော်ကိုယ်တိုင်လုပ်ခဲ့တဲ့ဟုတ်တာပေါ့နော်။ကျွန်တော်ကဒါကျွန်တော်ရဲ့ဒီ YouTube Facebook page ပေါ့နော် phone နဲ့ဆိုရင် Facebook page လေး။ကျွန်တော်ဒီ page ကိုကျွန်တော်ခုနက Facebook page လုပ်ပြီးတော့ကျွန်တော်လုပ်ခဲ့တဲ့အခါမှာလုံးဝ organic ကြီးပဲပေါ့နော်။ organic ကြီးပဲကျွန်တော်အခုဆိုရင်follower ဘယ်လောက်ရှိလဲဆိုရင် follower တွေမှာ6000ကျော်သားပြီပေါ့နော်ဒါ free ဆိုတော့လုံးဝ organic တည်းကြီးပဲပေါ့နော်ကျွန်တော်လုံးဝဒေါ်လာသုံးပြီးတော့ boost လုပ်တာတခုမှမရှိပါဘူး okay အဲ့ဒါဆိုရင်ကျွန်တော်ဘယ်လိုလုပ်လို့ရမလဲဆိုတဲ့အကြောင်းလေးကိုကျွန်တော် share လုပ်ပေးပါမယ်ပထမဆုံးကျွန်တော်ဘယ်လိုသွားမလဲဆိုရင်ပထမဆုံးပေါ့နော်ကျွန်တော်တို့ဒီ crown ဖြစ်ဖြစ်ပေါ့နော် founder ဖြစ်ဖြစ်ကျွန်တော်တခုတည်းကိုပထမဆုံးဝင်မယ် okay ဝင်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာဘာပါရှမ်းလေပေါ့နော်ပါရှမ်းလေဆိုရင် FACE Creator Studio ဆိုပြီးကျွန်တော်ရိုက်ရှာပါနော် CREATE ဒီမှာပေါ့နော် Creator Studio လို့ကျွန်တော် Creator လို့ရိုက်လိုက်တာ ਨੇ ဒီမှာကျွန်တော်ဒီကောင်ကလူရှာများလာပြီတော့ Creator Studio ဆိုပြီးတော့ဒီမှာပေါ်လာတယ် Okay ကျွန်တော်တို့ကဘာလုပ်ရမလဲဆိုရင်အဲ့ဒါလေးကိုကျွန်တော်နှိပ်မယ်နော် Creator Studio ကျွန်တော်နှိပ်မယ်နှိပ်ပြီးတော့ရင်ဒီမှာအပေါ်ဆုံးပါပေါ့နော် Creator Studio Facebook Business Manager ဆိုတဲ့အဲဒီကောင်လေးပေါ့နော်ဒီကောင်လေးကိုကျွန်တော်တို့အဲနှိပ်ပြီးရောကျွန်တော်တို့ထပ်ပြီးရောဝင်ပါမယ်။ Okay ကျွန်တော်နှိပ်လိုက်ပြီနော်။ Okay နှိပ်လိုက်ပြီဆိုရင်ကျွန်တော်တို့မှာ page ရှိတယ်ဆိုရင်ဒီနေရာမှာ page ကိုယ်မှာ page တစ်ခုတည်းရှိတယ်ဆိုရင်ဒီနေရာမှာ1လို့ပဲကျွန်တော်တို့အဲဒီနေရာလေးမှာ1လို့ပဲပေါ်လို့ပဲပေါ့နော် page တစ်ခုတည်းပဲပေါ်လို့မယ်ကျွန်တော်မှာ page 9ခုရှိရပေါ့နော်9ခုရှိရဖြစ်တဲ့အတွက်ကျွန်တော်ဒီမှာ9ခုဆိုပြီးပေါ်နေတယ်။โอเคအဲ့ဆိုရင်ဒီမှာ pay ရဒီမှာ9ခုပေါ်နေပါဘောနော် pay 9ခုပေါ်နေတယ်အဲ့ဆိုရင်ကျွန်တော်ဘယ်လိုဆက်လုပ်ရမလဲဆိုရင်ကျွန်တော်တို့အဲ့ pay တွေကိုကျွန်တော်မယူသေးဘူးဘောနော်အဲဘယ် pay ကိုလုပ်မလဲဆိုတော့ဒီမှာဘောနော်ကျွန်တော်ဒီဘက်မှာ create new ဆိုတာလေးရှိတယ် create new ဘောနော် create new ဆိုတာလေးရှိတယ်ဟုတ်ကျွန်တော်တို့ကဘာလုပ်မလဲဆိုရင်အဲ့ create new ဆိုတာလေးကိုကျွန်တော်နှိပ်ပေးမယ်နော် okay ကျွန်တော်နှိပ်လိုက်ပြီအဲ create new ကိုကျွန်တော်နှိပ်ပြီးသွားရင်ဒီမှာဆိုဘာလဲဆိုရင်တော့ဒီမှာ create new post ပေါ့နော် post တခုအတက်လုံးမှလာဒီမှာ create post မှာဒါက create post ဆိုတော့ကျွန်တော်ဘာလို့ဆိုတော့ post ကို public မလုပ်ခင်မှာကျွန်တော်တို့ဒါ send ပြီးတော့တင်ကြည့်ရပါဘောနော်အဲ့ဒါရှိတယ်ပြီးတော့ re ပေါ့နော် re ကကျတော့ကျွန်တော်တို့ TikTok လို့ပဲလို့ပေါ့နော် TikTok တွေမှာတင်တယ်လို့ပဲ short video လေးတွေမှာပြီးတော့ဒီကောင်ပေါ့နော်ဒီကောင်ဒီ story ဒါကတော့ story ပေါ့နော် story ဒီနာရဲ့ပြီးတော့ video ဒီနာရဲ့ multi video multi video ကျွန်တော်ဗာလိုက်ဆိုကျွန်တော် video တပုတ်ထဲမှာဖွင့်တဲ့ video တွေအများကြီးကိုကျွန်တော်တို့တင်လို့ရပါဘောနော် multi video video တပုတ်ထဲတင်တယ်မှာ video တွေအများကြီးပြိုင်နေတဲ့ပြင်တာပေါ့နော်ဒါတော့ live လွှင့်တာပေါ့နော် okay ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ဒီ create new ဆိုတာလေးကိုကျွန်တော်နှိပ်ပါမယ်ကျွန်တော်နှိပ်လိုက်ပြီနော် okay ခဏစောင့်ပြီးပါ okay ဒါဆိုရင်ဒါကျွန်တော်မှာဗာလိုက်ဆိုရင်ဒါ page တွေများတာဖြစ်တဲ့အတွက်ကျွန်တော်ဒါရွေးခိုင်းတာပေါ့နော်သူကဖေးပေးကိုလုံးမလဲကျွန်တော်ကဒီ phone နဲ့ဆိုတဲ့ပေးလေးကိုကျွန်တော်ရွေးပါမယ်ဒါဒီ phone နဲ့ဆိုတဲ့ပေးကကျွန်တော်အများဆုံးသုံးတာပေါ့နော်ဒီကျွန်တော် Facebook မှာဆိုရင်လည်းရိုက်ရှာလိုက်ရပါတယ် phone နဲ့ဆိုပြီးရိုက်ရှာလိုက်ပါတော့အဲကျွန်တော်ဆိုရင်ကျွန်တော်ရဲ့ပေးလေးကိုကြည့်လို့ရပြီပေါ့နော် okay ဒီမှာဆိုရင်ကျွန်တော် post link ဆိုတာကျွန်တော်ဘာလို့ဆိုရင်အဲဒီမှာဘာရေးမလို့ဆိုရင်ခုနလိုမျိုးပြောရမယ်ဆိုရင်တော့နောက်မှ video တင်မှလားဓာတ်ပုံတင်မှလား okay ကျွန်တော်ဓာတ်ပုံတင်လိုက်မယ်ပထမဆုံး send တင်ပေးပါနော် send ကြည့်မယ်ကျွန်တော်ဓာတ်ပုံတော့okay ထားတော့ကျွန်တော်ဒီပုံလေးကိုကျွေးလိုက်ပြီနော်
Okay, there. ကျွန်တော်ပုံရိပ်ပြီးသွားတယ်ဒီမှာပါတယ် distraction ပေါ့နော် post တန် link ဆိုတဲ့နေရာမှာကျွန်တော် distraction ရေးပေးမယ်။ဒါပေမဲ့ဒီ post ကဘာအကြောင်းရလဲပေါ့နော်ပြောရမယ် something ပေါ့။အဲ something ပေါ့နော်တစ်ခုရေးလိုက်မယ်။ okay sir ဒါမှ something ဆိုတာဒါကကျွန်တော်ဘာဆိုကိုကခုနကမျိုးကိုတင်မဲ့အကြောင်းအရာပေါ့နော်။ဒါကတော့ကျွန်တော်ကတော့ဘာမှမတင်တာဖြစ်တော့ကျွန်တော်ဒီမှာ something ဆိုပြီးတော့တစ်ခုရေးလိုက်တယ်။ okay အဲ့လိုမျိုးကျွန်တော်ရေးပြီးဒီမှာရေးပြီးသွားဆိုရင်ဒီမှာကိုကတင်မဲ့ဟုတ်တာ video လားပေါ့နော်။အဗီဒီယိုလားဓာတ်ပုံလားဒီမှာသူကနေသူပါတယ်ဒီမှာဗီဒီယိုလားဓာတ်ပုံလားဒါမှမဟုတ် template နဲ့တင်မလားအဲ့လိုဒီမှာ live လွှင့်မလားသပိုင်းပေါ့နော်တကယ်လို့ကိုကဒီမှာဒီ description မှာပေါ့နော် test link တွေပါထည့်ပါပြောမလား YouTube link ပေါ့နော် YouTube link ထည့်ပေးထားတယ်ဆိုရင်ဒီ YouTube link link ကို preview လုပ်လို့ရတယ်သူကအဲ့လိုမျိုးပေါ့နော် link ထည့်ပေးထားတယ်ဒီမှာ link ကိုအဲ့လိုကြည့်လို့ရမလားပြောမလားဗီဒီယိုမကြည့်ခင်မှာကျွန်တော် intro အနေနဲ့ကြည့်လို့ရမလားဆိုတဲ့အကြောင်းလေးကိုသူကပြောပေးတာ okay အဲ့ဒါပြီးသွားကျွန်တော်ဘာလုပ်မလဲဆိုဒီမှာပေါ့နော်ဒီမှာ location ပါပါတယ် location တော့ဒါပုံမှန်ကျွန်တော်တို့တည်နေရင်တော့ဒီ location နေရာအများကြီးရွေးလို့မရဘူးเนาะဒါဆိုကျွန်တော်ဒီမှာရန်ကုန်ဆိုပြီးရွေးလိုက်မယ် RANG ပါရန်ကုန် okay ဒါဆိုရန်ကုန်မြန်မာပေါ့เนาะဒါဆိုရင်ဒီ location ကျွန်တော်ဘာရွေးလဲဆိုရင်ကျွန်တော်တို့တည်နေ post ကအဓိကကျွန်တော်တို့ကရန်ကုန်တားကထားပြီးနေနေဆိုရင်ရန်ကုန်ရွေးပေးပါတကယ်လို့ mainly ဆိုရင် mainly ပေါ့ဒါမှမဟုတ်ဒီတနိုင်ငံလုံးဆိုရင်တော့ကျွန်တော်မြန်မာလို့ပဲရွေးပေးเนาะ okay အဲ့လိုမျိုးရွေးပြီးသွားရင်ကျွန်တော်တို့နောက်ထပ်ဘယ်ကောင်နှိပ်မလဲဆိုရင်ကျွန်တော်ဒီမှာပေါ့เนาะဒီမှာတော့ more option ဆိုပါတယ် okay sorry more option ဆိုပါတယ်เนาะ okay more option ပါတယ်ကျွန်တော်တို့အဲ့ more option ဆိုတာလေးကိုကျွန်တော်နှိပ်မယ်ပေါ့နော်နှိပ်မယ် okay more option နှိပ်လိုက်လို့ရှိရင်ဒီတိုင်းပေါ့နော်ဒီမှာပေါ်လာပြီ feeling antipathy တွေဒါကြီးထည့်မှလာဒါမျိုး gut message ပေါ့နော်ကျွန်တော်တို့ပုံကိုကြည့်ပြီးတော့ကျွန်တော်တို့ဒီပုံကိုပြောမယ်ဒီဒါကတော့ဒီ online shop လောက်တယ်လို့ပေါ့နော် online shop လောက်တယ်လို့ဆိုကိုယ့်ရဲ့ product ကိုကြော်ညာတယ်ကြော်ညာပြီးကျွန်တော် gut message လေးကိုနှိပ်ထားလိုက်ပေါ့နော်အဲ့ဆိုရင်အလားကြည့်နေဝယ်ချင်တဲ့သူကခဏလောက်မျိုးကျွန်တော်တို့ဒီပုံလေးကိုကြိုက်တယ်ဆိုရင် gut message လို့နှိပ်မယ်ကျွန်တော်တို့ message တန်ပို့လို့ရတယ်ပေါ့နော် okay ဟုတ်ပြီဒါဆိုရင်ဒီကောင်ကျွန်တော်ဗာလဲဆိုရင်ဒီအောက်မှာ MND ဆိုတဲ့ဒီကောင်ကကျတော့ကျွန်တော်တို့ရဲ့တင်တဲ့ပို့ဘယ်ချိန်မှတင်မှာလဲဆိုတော့ဟုတ်တာဟုတ်သူကအဲပြပြီးတာပေါ့နော် okay အဲ့ဒါပြီးကျွန်တော်ဒီအောက်မှာပေါ့နော်ဒီမှာ new fee you new fee targeting ဆိုတဲ့ဟုတ်တာလေးကိုကျွန်တော်တို့ဟိုအမှန်ကြီးရှင်းပြပါနော်ဒီမှာ you new fee targeting ဆိုတဲ့ဒီကောင်လေးပါဟိုဒီကောင်ကဗာလဲဆိုရင်ကျွန်တော်တို့ကအဓိကဘယ်တက်ရွယ်ပိုင်းရှာဖို့တကယ်ကအဲရောက်စေချင်တာလေပေါ့နော်အဲ့ဒီမှာဒါဆိုရင်ကျွန်တော်တို့တင်တဲ့ပို့ကအသက်ဘလောက်ကနေဘလောက်ထိလူတွေပဲကျွန်တော်တားကထားရလဲပို့ကျွန်တော်20အနီးပဲကျွန်တော်တို့40လားပေါ့နော်20အနီး40လားဒီလိုမျိုး30လူတွေကိုအဓိကသူကတားကကိုသူပို့ပေးမှာအဲ့လိုမျိုးကျွန်တော်တို့ဒီအပေါ်မှာဒီမှာအသက်ဘလောက်ကနေဘလောက်ဆိုတော့ကျွန်တော်ရွေးမယ်ရွေးပြီးတော့ကျွန်တော်ပါဆိုဒီမှာ all ဆိုတာကိုနှစ်မှာအဓိကကိုကအမျိုးသမီးအသုံးဆောင်ပစ္စည်းကိုကျွန်တော်တို့လောက်မယ်ဆိုရင် woman ပေါ့နော်တကယ်လို့ယောက်ျားလေးအသုံးဆောင်ပစ္စည်းတွေကျွန်တော်တို့ကအရင်တို့တီချက်တွေယောက်ျားလေးသုံးယောက်ျားလေးသုံးပစ္စည်းတွေကျွန်တော်တို့ကအဲ boost လုပ်မယ်ဆိုရင်တော့ဒီ man ကိုရွှေ့ပြပေါ့နော် mainly ဆိုရင် woman ပေါ့အဲနောက်ပြတော့ဒီပစ္စည်းကိုကျွန်တော်တို့ကခုနကမျိုးဘယ် look ဘယ် location မှာကျွန်တော်တို့အဓိကကျွန်တော်တို့ရောင်းမလဲဆိုတော့ဒါလေးကိုဒီမှာတစ်ချက်လုပ်ပြပါပြီးရင်ဒီအောက်မှာ land ခွေးရတော့ကိုယ်ကကြိုက်တာပေါ့နော်အဲ့ဒါပြီးသွားရင်ကျွန်တော်ဘာလုပ်လဲဆိုရင်စိတ်လိုက်ပေါ့နော်ဒီလိုတော့စိတ်လိုက်စိတ်ပြီးသွားရင်ကျွန်တော်တို့ဘာလုပ်လို့ရယူလဲဆိုရင် public ပေါ့နော်ဒီအောက်မှာကျွန်တော်တို့ public ဆိုပါပါတယ်ဒီ public ကိုနှိပ်ပြီးတော့ကျွန်တော်တို့လုပ်လို့ရပါပေါ့နော်ဒီကောင်ကတော့ကျွန်တော်ခုန boost လောက်လိုက်တာပေါ့နော် boost လောက်လိုက်လို့ရှိရင်ဘာဖြစ်မလဲဆိုရင် okay ဒီမှာပေါ့နော်ဒီအဲ့ဘက်မှာအကုန်လုံးရွေးပြီးသွားလိုက်ဆိုရင်ကျွန်တော်ဒီမှာပေါ့နော်တခါတည်း public တန်းတင်မှာဒါမှမဟုတ်ဒီဘက် town လေးနဲ့ပြောကျွန်တော်တို့ schedule ပို့လောက်မှာလား seat drop လောက်ထားမှာလားပေါ့နော်နောက်မှတင်မှာလားအဲ့လိုမျိုးလုပ်ပြီးသွားရင်ကျွန်တော်တို့ဘယ်မှကြည့်လို့ရလဲဆိုရင်ကျွန်တော်တို့ဒီကောင်လူဘယ်လောက်ရောက်လဲဆိုတဲ့ဟောက်တာကိုကျွန်တော်အထင်မှာပေါ့နော်ဒီနန်းလေးမှာကျွန်တော်ကြည့်လို့ရပါတယ်ဒါလောလောဆယ်ပေါ့နော်ဒီမှာ boost ပို့တာကျွန်တော်လောက်လိုက်တယ်ဒီလိုမျိုးနဲ့ okay ဒါဆိုရင်ကျွန်တော် public လောက်လိုက်လို့ဒါလုံးဝ public မတင်မိသားဖြစ်သွားပြီပေါ့နော်တင်မိသားဖြစ်သွားပြီဒါပါဆိုရင်ကျွန်တော်တို့ဒေါ်လာမကုန်ဘဲနဲ့ boost လောက်လိုက်တာပေါ့နော် boost လောက်လိုက်တာအဲအဲ့လိုမျိုးပဲပေါ့နော်ကျွန်တော်တခြားကိုယ့်ရဲ့ Facebook မှာ post ခုတင်မှာဆိုရင်လည်းဒီလိုမျိုးပေါ့နော်အဲ့လိုမျိုးလုပ်ပြီးမှတင်ဖို့တော့ကျွန်တော်ကတော့အကြံပေးပါတယ်ဘာလို့ဆိုရင်ဒီကောင်ကကျွန်တော်တို့ပတ်ဆက်လည်းမကုန်မှဒါဆိုရင်ကျွန်တော်ခုနတင်လိုက်လို့လားဒါပေါ့နော်ကျွန်တော်ဖြတ်လိုက်မယ်မို့သူထွက်လာလိုက်ဘာလို့ဆိုတာကျွန်တော်ကအဲ example နဲ့ပြတာဖြစ်တဲ့အတွက်ကျွန်တော်ဖြတ်လိုက်ပြီ okay ဟုတ်ပြီမိတ်ဆွေတို့နဲ့လည်းခုနကမျိုးဒီပကောက Facebook page ကို like လဲ like and share ဒီမြန်မြန်လို့ချင်တယ်တကယ်အဲ real audience ရကြတယ်ဆိုရင်တော့ဒီနေ့နဲ့ like လို့ဖို့ကျွန်တော်တို့အကြံပေးပါတယ်လို့သိချင်တာတစ်ခုရှိတယ်ဆိုရင်လည်းကျွန်တော်ရဲ့ဒီ comment မှာမေးလို့ရပါတယ်အဲ YouTube channel လေး YouTube channel တော့ YouTube channel လေးမှာဆိုရင်လည်းကျွန်တော်နေ့တိုင်းလို့လို့ပေါ့နော် video တွေအတက်နိုင်ဆုံးတင်ပေးမှာဒီမှာဖြစ်တော့ like subscribe လို့ရဖို့လည်းအကြံပေးချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်